ကျွန်တော်ကိုယ်တိုင် PDF တယောက်ဖြစ်ခဲ့တယ်ပြီးတော့အောက်ခြေစစ်သားတွေခံစားနေရတဲ့ဒုက္ခတွေအကုန်လုံးကျွန်တော်သိခဲ့တယ်သိခဲ့ရတဲ့အခါမှာဟိုကျွန်တော်ဖြစ်ခဲ့တဲ့အခါလေကတော့လက်နဲ့မမျှတို့ပေါ့နော်လက်နဲ့မမျှတို့ပြောရှင်လက်နဲ့မရှိကြတို့အဲ့လိုမျိုးဆိုတော့ဒါငါလက်နဲ့ရအောင်ဘယ်လိုလုပ်မလဲဆိုတော့စိတ်ကူးလေးကဝင်လာပြီးတော့ဘောငါဒါလေးကို fundraising တက်တုံးပြီးတော့လက်နဲ့ဒီဝယ်လို့ရှင်ရတာပဲဆိုတော့အထွေလီရလာပြီးတော့ဒါလုပ်ဖြစ်တယ်ကျွန်တော်နာမည်ကတော့လင်းမောင်လို့ခေါ်တယ်ကျွန်တော်ကကျွန်တော်ရင်းရင်းနည်းရဲ့လူရဲ့ကြတော့ကိုငိမ့်မောင်ကိုငိမ့်မောင်လို့ခေါ်တယ်တတိယနေ့ပေါ့နော်ညချာနေပြီမှာဆောင်းဝဲဖြစ်နေတဲ့လန်နဲ့ကိုဘေးကြောင့်ကြောင်းပိတ်လို့ဆိုပြီးတော့ကြောင်းဆက်မတက်လိုက်ရတော့ဘူးအခုလဲစီရီယံလုပ်နေတော့မဲကြောင်းလို့ကျွန်တော်လုံးဝဆက်မတက်ဘူးပေါ့နော်လုံးဝဆက်မတက်ဘူးအခုကျွန်တော်လုပ်နေကြတော့ဒီအနုပညာကြောင်းမဟုတ်ပေမဲ့လို့ဟိုအနုပညာဝန်ထမ်းပါတယ်ပြောရှင်ကိုကအိမ်မှာလည်းအဲ့လိုပကြီးအားလို့ရှင်ပကြီးဆွဲတယ်အချင်းသားထောင်တယ်အဲ့လိုမျိုးလေးအနုပညာနဲ့ပတ်သက်တဲ့လူလေးတော့အဲ့လိုမျိုးစိတ်ပိုင်းပါလို့လုပ်ဖြစ်တယ်ပေါ့နော်ဒီတော့ကျွန်တော်ကဟိုအနုပညာဆိုလို့ခဲပကြီးပေါ့နော်ခဲပကြီးဆွဲတာဝါဒနာပါတယ်ခဲပကြီးဆွဲတာဝါဒနာပါဟာတန်းနေနေပြောပြတာပေါ့နော်ကျွန်တော်ခဲပကြီးဆွဲတဲ့ခါမှာအမေရဲ့ပုံတူကိုဆွဲတာအဖေပုံထွက်လို့ဆိုပြီးတော့မဆွဲတော့ဘူးအဲ့တော့ဆက်မဆွဲဖြစ်တော့ဘူးအဲ့ဒါကျွန်တော်ဟမ်မိတ်လေးလုပ်တယ်ဟမ်မိတ်လုပ်တဲ့ခါမှာကျွန်တော်တငယ်ချင်းနေစုပြီးတော့ဟိုစက်ကူလေးခောက်တယ် origami ဆိုရဲဂျပန်နိုင်ငံကစပြီးလုပ်ခဲ့ပေါ့နော် origami လေးတွေခောက်တယ်ဒါနဲ့ကျွန်တော်ဒါလေးကို page ထောင်ပြီးရောင်းကြတယ်ပြီးတော့နောက်ပိုင်းကျတော့ကျွန်တော်ကဒီလိုမျိုးလုံရင်းလုံရင်းနဲ့ဒီ string အကို Facebook မှာတက်တွေ့တွေ့တော့ဒီလိုမျိုး portrait တွေမဟုတ်ဘူးဟိုလိုမျိုးဟိုဘာလဲ modern string alley ဆက်တွေ့တယ်ဆက်တွေ့တော့ကျွန်တော်ဟာဒါလေးတွေမိုက်တယ်လှုပ်ချင်တယ်ပေါ့နော်လှုပ်ချင်တယ်ပြုရှင်အဲ့ချိန်မှာဒီလိုပုံပြားတွေကလည်းအကိုတွေက decoration လေးလုပ်တဲ့ခါကျတော့ဟိုအစင်းသိရနေရပေါ့နော်လူတွေကရနေတော့အကိုကျွန်တော်ဒါလေးတုံးချင်တယ်ဆိုတော့အကိုတွေကလည်းယူတုံးမင်းကြိုက်လို့ယူတုံးယူတုံးဆိုတော့အဲ့မှာ supporting ကအဲ့လိုကောင်းခဲ့တဲ့ခါကျတော့ကျွန်တော်ဆက်လုပ်ကြည့်တာပေါ့ကျွန်တော်ဒီချိန်ဆိုလို့ရှိရင်ကျွန်တော်အမှန်ဆိုလို့ရှိရင်ဒီချိန်ဆိုလို့ရှိရင်ကျွန်တော်ဘွဲရပြီးနေပြီလေဒီလားပုံမှန်ဆိုလို့ရှိရင်ဘွဲရပြီးနေပြီပြုရှင်ကျွန်တော်လုပ်ရှင်တဲ့လုပ်တွေကိုလုပ်လို့ရတယ်ဒီမှာအခုမြန်မာနိုင်ငံမှာဆိုလို့ရှိရင်လေသူတို့ကဘွဲရမလုပ်ငန်းတွေ့ကြုံရှိမှအဲ့လိုမျိုးတွေခေါ်တာဆိုတော့ကျောင်းနေတဲ့အလုပ်ကအဲ့လိုမျိုးချလို့မရဘူးဒီလိုကိုပါကိုတူးကိုချုံပြီးတော့ဒီလိုမျိုး app တွေလောက်တာမျိုးပြုရှင်ကိုပိုင်စီးပွားရေးလောက်တာမျိုးဒါမျိုးပဲလုပ်လို့ရတာမှာတကယ်ပြည်သူတွေကိုနှိပ်စက်နေရတော့အရန်ရှင်နေမချိမဆန့်ခံစားရတယ်ကိုရဲတည်လားပြီးတော့ပြည်သူတွေကိုတနက်စစ်တီနဲ့ပစ်တာမျိုးပြီးတော့ကားနဲ့တိုက်ခိုင်းတာမျိုးဆိုတာမျိုးတွေကလုံးဝမဖြစ်သင့်တဲ့အရာတွေပြီးရှင်ဒါလူသားတယောက်လို့ကိုကိုခံရလိုက်ဆိုလို့ရှင်ဒီလုပ်တွေကလုံးဝမလုပ်သင့်တဲ့အရာတွေကိုရဲတတော်လေးကိုမခံမရဖြစ်ကြတယ်အဲ့ဒါကြောင့်မလို့ကျွန်တော်ဒီ12လပိုင်းကတော့တော်တော်မခံမရဖြစ်ပြီးတော့ဒီ liquid coffee liquid ကိုလာခဲ့တယ်ပြီးရှင် PDF လုပ်မယ်ဆိုပြီးတော့ဒီကောင်တွေတနက်ကင်တိုက်မှရတော့မယ်ဆိုပြီးတော့ PDF ထဲကိုဝင်လာခဲ့တယ်ဒီကမလွတ်လပ်ဘူးကိုကိုရေးတည်လာတော်တဲ့မှာကျတော့ကိုကိုဆွဲရင်းနဲ့ပစ္စည်းမျိုးတွေလည်းရေဒီကိုမရနိုင်ဘူးပြီးလို့ရှင်ကိုလုံးချင်တဲ့အချိန်နဲ့လည်းမလွတ်နိုင်ဘူးအဓိကကျွန်တော်တော်တဲ့ဓာတ်ရေးဆိုတဲ့ရည်ရွယ်ချက်ကအာနာရှင်တော်လန်မယ်ဆိုတဲ့ရည်ရွယ်ချက်ဆိုတော့အာနာရှင်တော်လန်မှုပဲအယုံစိုက်နေရမယ်ကျော်ဒီနုပညာဘက်ကိုကျွန်တော်မလက်နိုင်ခဲ့ဘူးလုံးဝစစ်ချိုးပြောင်းလဲသွားတယ်ဒီတလုံးဝခရီးမဆိုင်နိုင်တော့အယုံမဆိုင်နိုင်တော့ဘူးကျွန်တော်တော်လန်အာနာရှင်တော်လန်မှုပဲကြီးဆိုင်ခဲ့ရတယ်ကျွန်တော်ဒီရတဲ့ပတ်စံအကုန်လုံးကိုကျွန်တော်တို့ကနည်းနည်းလေးတော့မတုံးချင်ဘူးမတုံးရဘူးကျွန်တော်ရတဲ့ပတ်စံကျွန်တော်ကတုံးဖို့လိုရဆိုလို့ရှိရင်ကျွန်တော်မေးချက်ကျွန်တော်ပြန်တောင်းပြီးမဟုတ်ဘူးပြန်တောင်းပြီးတုံးလို့ရတယ်ကျွန်တော်ဒီရတဲ့ဟာအကုန်လုံးကိုကျွန်တော်နိုင်သလောက်သူ့သလောက်အကုန်လုံးထိရောက်ပါသေးလို့ရည်ရွယ်ချက်နေပဲကျွန်တော်လုပ်ခဲ့တာဖြစ်တဲ့အတွက်ကြောင့်မို့လို့စ
စည်ရင်းမှန်နဲ့လုပ်ခဲ့ရသလိုရှင်တော့ဗောနော်ဒီတော့အောင်အောင်ပါပါနိုင်ငံတော်တစ်ကိုပုံဖော်ခြင်းတဲ့နေရာမှာကျွန်တော်ဒီပြည်နယ်ထူထောင်ရေးလုပ်တဲ့အခါမှာကျွန်တော်စဉ်းစားရတာဗောနော်ကျွန်တော်ရည်မှန်းထားတာကပြည်နယ်ထူထောင်ရေးလုပ်တဲ့အခါမှာဒီတော့မှရှိတဲ့ကလေးလေးတွေဗောနော်ပြေစစ်ဆောင်ကလေးလေးလည်းပါပါမယ်ပြီးစီရီယံလုပ်ခဲ့တဲ့ចောင်းသားလေးလည်းပါမယ်အဲ့တော့သူတို့တို့ကကျွန်တော်ဒီတင်တန်းလေးပြန်ပြီးဖွင့်ပေးခြင်းနဲ့ဖွင့်လို့ရှိရင်တရားရတဲ့ဒီအချိုးမြတ်တွေကိုသူတို့ပြန်ပြီးတော့မျှဝေစေခြင်းနဲ့ပေါ့နော်ပြီးရှင်ဒါကိုဒီ strength ကိုလည်းဒီမြန်မာနိုင်ငံမှာတော်တော်လေးဟိုထွန်းထွန်းပေါက်ပေါက်ဖြစ်အောင်အကုန်လုံးစုစုရေရုံနဲ့လုပ်ကြမယ်လို့ကျွန်တော်ဟိုစိတ်ကူးထားရပေါ့နော်ကိုချင်မီဆိုတာကဟိုကျွန်တော်တို့လေးစားရင်းမှာပါတယ်ဗောနော်သူတို့အရင်သူတို့အရင်စိတ်မကောင်းဖြစ်ကြတယ်ကိုကျွန်တော်ရှင်ထဲမှာခဏခဏအဲ့လိုမျိုးဖြစ်နေတော့ပုံမကောင်းဘူးလေမကောင်းဆိုတော့ကျွန်တော်ဆွဲမယ်ကိုချင်မီကိုဆွဲမယ်ဆိုပြီးဆွဲဆွဲတော့ပုံမှန်ဆိုလို့ရှိရင်ကျွန်တော်ပကြီကတစ်ချက်ကို2ရက်3ရက်ထိအချိန်ယူတယ်အချိန်ယူတိုင်းမဲ့ဒီပကြီကကိုဆွဲတဲ့အချိန်မှာကျွန်တော်ဘာဖြစ်လဲဆိုတော့တထိုင်နေတဲ့အပြီးဆွဲခြင်းနဲ့စိတ်ကြီးပေါက်လုံးဝတထိုင်နေတဲ့လုံးဝထိုင်ပြီးရင်မထချင်ဘူးသူစအပြီးဆွဲမယ်ပြီးအောင်ဆွဲငါဘယ်ချိန်ဖြစ်ဖြစ်ပြီးအောင်ဆွဲမယ်ဆိုရင်စိတ်ခံစားမှုကတော့ဘလို့ကြောင့်လဲလို့မသိဘူးကိုရအဲ့လိုမျိုးဝင်ပြီးတော့မှဆွေရခံစားရလေရှိအလင်းမျိုးလေးဖြစ်တယ်ပြီးတော့ကျွန်တော်သူတို့ကဆူတောင်းပြီးချင်းတယ်ခွေး